ပါရှင်ရန်ကုန်ခေတ်သစ်ရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ KIA သိမ်းပိုက်ထိန်းချုပ်ထားတဲ့နေမြေတွေကိုမင်းအောင်လှိုင်ကစစ်အုပ်ချုပ်ရေးနဲ့အရေးပေါ်အခြေအနေကြီးညာထားတာကြောင့်စစ်ရေးတင်းမာမှုတွေပုံမမြင့်မားလာနိုင်တယ်လို့ဗိုလ်မှူးကြီးနော်ဘူကပြောလိုက်ပါတယ်။မင်းအောင်လှိုင်ရဲ့အစဉ်ကျင်မဲ့လောဘကြောင့်မြန်မာနိုင်ငံကိုငရဲတဲ့ဆွဲချခံရပြီးဒေါ်အောင်ဆန်းစုကြည်နဲ့နိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးဖို့ခင်မဲရစ်ကတောင်းဆိုလိုက်ပါတယ်။ယူကရိန်းနဲ့မော်ဒိုဗာမှာလျှက်စစ်မီးတွေအကြီးအကျယ်ပြတ်တောက်ပြီးအေးဆက်လာတဲ့ဆောင်းရာသီတန်းကိုယူကရိန်းပြည်သူတွေအလူးလဲခံနေရတဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့ဒီနေ့ညနေခင်းရရှိထားတဲ့ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ကချင်ပြည်နယ်မှာ KIA သိမ်းပိုက်ထိန်းချုပ်ထားတဲ့နေမြေတွေကိုမင်းအောင်လှိုင်ကစစ်အုပ်ချုပ်ရေးနဲ့အရေးပေါ်အခြေအနေကြီးညာထားမှုကိုထပ်မံသက်တမ်းတိုးထားတာကြောင့်စစ်ရေးတင်းမာမှုတွေပုံမမြင့်မားလာနိုင်တယ်လို့ KIA ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးနော်ဘူကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ29ရက်နေ့မှာအကြမ်းဖက်မင်းအောင်လှိုင်ကမြို့နယ်63ခုမှာအရေးပေါ်အခြေအနေနဲ့စစ်အုပ်ချုပ်ရေးရက်90ထပ်မံသက်တမ်းတိုးတယ်ဆိုတာကိုကြေညာခဲ့ပြီးအဲ့ဒီသက်တမ်းတိုးကြေညာချက်မှာကချင်ပြည်နယ်က KIA ထိန်းချုပ်ထားတဲ့ဒေသတွေပါဝင်နေတာကြောင့်စစ်တပ်ကစစ်ကြောင်းထိုးတာတွေရှိလာနိုင်ပြီးစစ်ရေးအခြေအနေပုံမတင်းမာလာနိုင်တယ်လို့ဗိုလ်မှူးကြီးနော်ဘူကဆိုပါတယ်။မြန်မာနိုင်ငံအတွင်းတော်လှန်ရေးတပ်တွေသိမ်းပိုက်ထားတဲ့ဒေသတွေနဲ့စိုးမိုးထားတဲ့မြို့နယ်63ခုမှာလက်နက်ကိုင်အကြမ်းဖက်တောင်းကျမ်းမှုတွေချုပ်ငြိမ်းဖို့ဆောင်ရွက်မယ်ဆိုပြီးအကြမ်းဖက်မင်းအောင်လှိုင်က2025ခုနှစ်ဇူလိုင်လ31ရက်နေ့မှာအရေးပေါ်အုပ်ချုပ်ရေးနဲ့စစ်အုပ်ချုပ်ရေးကြီးညာခဲ့ပြီးအဲ့ဒီအမိန့်ကို2026ခုနှစ်ဇန်နဝါရီလ29ရက်နေ့မှာမင်းအောင်လှိုင်ကရက်90ထပ်မံသက်တမ်းတိုးခဲ့တာပါစစ်အုပ်ချုပ်ရေးအမိန့်အရမြို့နယ်63ခုရဲ့အုပ်ချုပ်ရေးနဲ့တရားစီရင်ရေးကိုစစ်တပ်ဦးစီးချုပ်ကိုလွှဲအပ်တဲ့ဆိုတာကိုကြေညာထားပြီးမင်းအောင်လှိုင်ကစစ်အုပ်ချုပ်ရေးကြေညာတဲ့မြို့နယ်တွေမှာကချင်ပြည်နယ်က KIA စိုးမိုးထိန်းချုပ်ထားတဲ့မြို့နယ်9ခုပါဝင်ပြီးစွန်ပရာဘွန်ရွှေကူအင်းကျန်းရန်စော့လော်ချီဖွေမြို့နယ်တို့ပါဝင်ပါတယ်။ဒါအပြင်ကရင်ပြည်မှာ KNDF ပါဝင်ကရင်တော်လိုင်းတပ်တွေသိမ်းပိုက်ထားတဲ့မြို့နယ်3ခုဖြစ်တဲ့ရှားတော်ဖားဆောင်နဲ့မဲဆဲမြို့နယ်တွေကိုလည်းစစ်အုပ်ချုပ်ရေးကြီးညာထားပါတယ်။ကရင်ပြည်နယ်မှာ KNU ပါဝင်တော်လိုင်းတပ်တွေစိုးမိုးထားတဲ့မြို့နယ်2ခုကိုစစ်အုပ်ချုပ်ရေးကြီးညာပြီးကော့ဂရိတ်နဲ့တိုင်းစိတ်ကြီးမြို့နယ်တွေဖြစ်ပါတယ်။ချင်းပြည်နယ်မှာတော့ CNF, CNDF, AA ပါဝင်တော်လိုင်းတပ်တွေသိမ်းပိုက်ထားတဲ့မြို့နယ်9ခုကိုစစ်အုပ်ချုပ်ရေးကြီးညာပြီးကံပတ်လက်ထန်းတလန်ပလက်ဝတွန်းဆန်မင်းတပ်မတူပီနဲ့ဖလန်းမြို့နယ်တို့ဖြစ်ပါတယ်။အဲ့ဒီအပြင်စကိုင်းတိုင်းမှာဆိုရင်တော့ PDF တွေသိမ်းပိုက်စိုးမိုးထားတဲ့ထီကြိုင်ကော်လင်းပင်းလယ်ဘူးခင်ဦးဝက်လက်ကနီတပဲရင်ပလဲနဲ့အင်းတော်မြို့နယ်6ခုကိုစစ်အုပ်ချုပ်ကြီးညာထားပါတယ်။အဲ့ဒီအပြင်စကိုင်းတိုင်းမှာဆိုရင် PDF တွေသိမ်းပိုက်စိုးမိုးထားတဲ့ထီကြိုင်ကော်လင်းပင်းလယ်ဘူးခင်ဦးဝက်လက်ကနီတပဲရင်ပလဲနဲ့အင်းတော်မြို့နယ်စားတဲ့မြို့နယ်6ခုကိုစစ်အုပ်ချုပ်ရေးကြီးညာထားပါတယ်။မကွေးတိုင်းမှာတော့ PDF တွေသိမ်းပိုက်ထားတဲ့ပေါက်မြိုင်စော်ထီးလင်းနဲ့ရေစကြိုမြို့နယ်စားတဲ့မြို့နယ်9ခုကိုစစ်အုပ်ချုပ်ရေးကြီးညာထားပါတယ်။မန္တလေးတိုင်းမှာလည်းမြို့နယ်3ခုကိုစစ်အုပ်ချုပ်ရေးကြီးညာပြီးမိုးကုတ်စင်ကူငဇွန်မြို့နယ်တို့ပါဝင်ပါတယ်။ရခိုင်ပြည်နယ်မှာတော့ AA ကသိမ်းပိုက်ထားတဲ့ရမ်းပြေပေါတော်ပုံနာကျွန်းရသေးတောင်ဂွာမောင်တော်ဘူးတီတောင်ကြောက်တော်မင်းပြမြေပုံမြောက်ဦးတန်တွဲအမ်းနဲ့တောင်ကုန်းမြို့နယ်စားတဲ့မြို့နယ်14ခုကိုစစ်အုပ်ချုပ်ရေးကြီးညာထားတာပါဒါအပြင်ရှမ်းပြည်နယ်ကမြို့နယ်15ခုကိုစစ်အုပ်ချုပ်ရေးကြီးညာထားပြီးအဲ့ဒီနယ်မြေတွေမှာစစ်ကောင်စီနဲ့ငြိမ်းချမ်းရေးအပြည့်အခက်ရစဲရေးလှုပ်ထားတဲ့ UWSA, MNDAA, NDAA တို့ထိန်းချုပ်ထားတဲ့မြို့နယ်တွေပါဝင်နေပါတယ်ဒါအပြင်ရှမ်းပြည်နယ်ကစစ်အုပ်ချုပ်ရေးကြီးညာထားတဲ့မြို့နယ်တွေမှာTNL ကသိမ်းပိုက်ထားတဲ့မြို့နယ်တချို့လည်းပါဝင်ပြီးနံပါတ်2ကုတ်ခိုင်နမ်ခမ်းနမ်ဆန်မန်တုံမိုးမိတ်ကြောင်မဲတီဘောမြို့နယ်တို့မှာစစ်အုပ်ချုပ်ရေးမြို့နယ်တွေဖြစ်ဆက်လက်ထည့်သွင်းထားပါတယ်။အဲ့ဒီအပြင်ရှမ်းပြည်နယ်ကKIA ကသိမ်းပိုက်ထားတဲ့
မပိန်းမြို့နယ်လည်းပါဝင်ပါတယ်။ရှမ်းပြည်နယ်မှာစစ်တပ်နဲ့အပြည့်ခတ်ရက်စဲထားတဲ့ကိုကန့် MNDAA သိမ်းပိုက်ထားတဲ့မြို့နယ်တွေဖြစ်တဲ့တိန်နီ၊ကွမ်းလုံ၊လောက်ကိုင်၊ကုံချမ်းတို့ကိုလည်းမင်းအောင်လှိုင်ကစစ်အုပ်ချုပ်ရေးကြီးညာလိုက်ပါတယ်။အထူးခြားဆုံးအနေနဲ့ကတော့စစ်တပ်နဲ့တိုက်ပွဲဖြစ်ပွားတာမရှိတဲ့ NDAA ထိန်းချုပ်ထားတဲ့မိုင်းလာမြို့နယ်နဲ့ UWSA သိမ်းပိုက်ထားတဲ့ဟိုပန်မြို့နယ်တို့ကိုလည်းမင်းအောင်လှိုင်ကစစ်အုပ်ချုပ်ရေးကြီးညာထားတာပါ။အကြမ်းဖက်စစ်တပ်ကမတ်လအတွင်းလွတ်တော်ခေါ်အစိုးရတစ်ဖွဲ့စည်းမယ်လို့ထုတ်ပြန်ထားရမှာစစ်အုပ်ချုပ်ရေးမိန့်မှာကြမ်းဖို့အစိုးရတစ်ပေါ်လာချိန်အထိဆက်လက်အသက်ဝင်နေမဲ့အခြေအနေလေးဖြစ်ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်မင်းအောင်လှိုင်ရဲ့အစဉ်ကျင်မဲ့လောဘနဲ့စိတ်အားသေးသိမ်မှုကြောင့်မြန်မာနိုင်ငံငရဲတဲ့ဆွဲချခံနေရပြီးမိခင်တို့အောင်ဆန်းစုကြည်နဲ့နိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးဖို့တာဖြစ်သူ Kim Aris ခေါ်ကိုထိန်လင်းကတောင်းဆိုလိုက်ပါတယ်။ဒီနေ့ကြာရောက်တဲ့မြန်မာနိုင်ငံစစ်အာဏာသိမ်းမှု9နှစ်ပြည့်မှာ Kim Aris ကအခုလိုပြောလိုက်တာပါ။ February 1st marks 5 years since the military coup in Burma. 5 years since the military junta robbed the people of their vote, their voice, and their future. 5 years since my mother, Daw Aung San Suu Kyi, and thousands of political prisoners were unjustly detained and hidden away from the world. Over these 5 years, the military has acted with cruelty and inhumanity, killing innocent civilians, terrorizing communities, destroying schools, homes, and lives. This is not governance. This is violence against a nation. မိခင်ဖြစ်သူဒေါ်အောင်ဆန်းစုကြည်ပါဝင်နိုင်ငံရေးအကျဉ်းသားထောင်ပေါင်းများစွာကိုလည်းစစ်တပ်ကမတရားဖမ်းဆီးထားတာဟာ9နှစ်ပြည့်ပြီဖြစ်ပြီးဒေါ်အောင်ဆန်းစုကြည်ရဲ့တခုတည်းသောဆန္ဒမှာပြည်သူတွေဂုဏ်သိက္ခာရှိနေထိုင်နိုင်ဖို့နဲ့လူနေမှုစင်တန်းကျန်းမာရေးနဲ့ပညာရေးအားလုံးအတွက်အခွင့်အလမ်းတွေတိုးတက်ကောင်းမွန်လာရေးဖြစ်ပြီးမိခင်ဖြစ်သူဒေါ်အောင်ဆန်းစုကြည်မှာတပိုးအားလုံးကိုမြုပ်နှံခဲ့ရကောင်ပြင်ပကဘာနဲ့ဆက်သွယ်ဖြတ်တောက်ခံထားရတယ်လို့သူကဆက်ပြောပါတယ်။ I know my mother's heart. Her only desire was for her people to live with dignity, to improve living standards, well-being, education, and opportunity for all. She has devoted her life to that purpose. Today, no one knows where she is. She is denied access to her family, lawyers, doctors, and the outside world. Because of the greed, insecurity, and reckless ambition of Min Aung Hlaing, the country has been dragged into hell. In just 5 years, Burma has become a hub for transnational crime and scam factories, threatening not only our people, but the security of the wider world. Now, the military has staged a sham election to manufacture legitimacy, while the real winners of the people's vote remain imprisoned or killed. Let me be clear. There can be no legitimacy without freedom, no democracy while political prisoners are hidden, no future built on fear. I am asking for something simple and fundamental. I want access to my mother. အဲ့ဒီပြင်စစ်တပ်ကကျင်းပပြုလုပ်ခဲ့တဲ့အတူရောင်ရွေးကောက်ပွဲတွေကလည်းတရားဝင်မှုကိုအတင်းဖန်တီးယူဖို့လှုပ်ကြံဖန်တီးထားတဲ့ရွေးကောက်ပွဲသာဖြစ်ပြီးပြည်သူတွေရဲ့မဲဆန္ဒအရအနိုင်ရခဲ့တဲ့သူတွေကိုတော့ထောင်ချထားစေတပ်ဖြတ်နေစေပါပဲလို့ကိုထိန်လင်းကဆိုပါတယ်။ဒါအပြင်နိုင်ငံရေးအကျဉ်းသားတွေဖျောက်ဖျက်ခံထားနေရတဲ့အချိန်မှာဒီမိုကရေစီဆိုတာမရှိသလိုကြောက်ရွံ့ခြင်းပေါ်တည်ဆောက်နိုင်တဲ့အနာဂတ်ဆိုတာလည်းမရှိပဲရိုးရှင်းပြီးအခြေခံကြတဲ့အရာတစ်ခုကိုတောင်းဆိုနေတာပါလို့ Kim Aris ခေါ်ကိုထိန်လင်းကပြောပါတယ်။ဒေါ်ဆန်းစုကြည်ရဲ့သားဖြစ်သူ Kim Aris ခေါ်ကိုထိန်လင်းကဆရာနာသိန်း9နှစ်တာကာလအတွင်းဒေါ်ဆန်းစုကြည်လွတ်မြောက်ရေးနဲ့မြန်မာနိုင်ငံဆရာနာရှင်စနစ်အောက်ကနေလွတ်မြောက်ဖို့အတွက်ရှေ့တန်းကနေတက်ကြွစွာပါဝင်နေပါတယ်ရှင်။ဆက်လက်ပြပြပေးမယ့်သတင်းကတော့ဆရာနာသိန်းပြီးရဲ့နောက်မြန်မာနိုင်ငံမှာမူရစ်ဆေးဝါးနဲ့အွန်လိုင်းကြားဖြန့်လိမ်လည်မှုလိုမျိုးရာဇဝတ်မှုတွေပုံမဖြစ်ပွားလာက
ဒေသတွင်းတည်ငြိမ်ရေးကိုချိန်ချောက်နေတယ်လို့ပြည်ထောင်နဲ့ဩစတြေးလျနိုင်ငံသားရေးဝန်ကြီးတွေကပြောဆိုလိုက်ပါတယ်။ဒီနေ့ကြားရောက်တဲ့မြန်မာနိုင်ငံအတွင်းစစ်အာဏာသိမ်း9နှစ်ပြည့်ခမ်းနားမှာအဲ့လိုပြောလိုက်ကြတာပါ။မြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးတဲ့နောက်ပြည်သူတွေမှာအလွန်ဆိုးရွားတဲ့အခြေအနေတွေကိုရင်ဆိုင်နေရပြီးတန်းနဲ့ချီတဲ့ပြည်သူတွေမှာနေရက်စွန့်ခွာနေရတယ်လို့ကလေးငယ်တွေမှာလည်းပညာသင်ကြားခွင့်မရဘဲမြေပြင်အခြေအနေတွေပုံမဆိုးရွားလာနေကပြည်ထောင်နိုင်ငံအပေါ်ကိုတက်ရောက်မှုရှိတဲ့မူရစ်ဆေးဝါးနဲ့အွန်လိုင်းကြားဖြတ်လုပ်ငန်းတွေမှာလည်းကြီးထွားလာနေတယ်လို့ပြည်ထောင်နိုင်ငံသားရေးဝန်ကြီးအီဗတ်ကူပါကပြောလိုက်ပါတယ်။မြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးတဲ့နောက်ပြည်သူတွေမှာအလွန်ဆိုးရွားတဲ့အခြေအနေတွေကိုရင်ဆိုင်နေရပြီးတန်းနဲ့ချီတဲ့ပြည်သူတွေမှာနေရက်စွန့်ခွာနေရတယ်လို့ကလေးငယ်တွေမှာလည်းပညာသင်ကြားခွင့်မရဘဲမြေပြင်အခြေအနေတွေပုံမဆိုးရွားလာနေကပြည်ထောင်နိုင်ငံပေါ်ကိုတက်ရောက်မှုရှိတဲ့မူရစ်ဆေးဝါးနဲ့အွန်လိုင်းကြားဖြတ်လုပ်ငန်းတွေမှာလည်းကြီးထွားလာနေတယ်လို့ပြည်ထောင်နိုင်ငံသားရေးဝန်ကြီးအီဗတ်ကူပါကပြောလိုက်ပါတယ်။ဒါအပြင်စစ်တပ်ဟာဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့ဒီမိုကရေစီအစိုးရကိုဖြုတ်ချတာကြောင့်ပြည်သူ့ဆန္ဒနဲ့နိုင်ငံရေးလွတ်လပ်ခွင့်တွေကိုဥပဒေခါပြုဖျက်ဆီးခဲ့ပြီးထိခိုက်မှုအများဆုံးခံရတဲ့ပြည်သူတွေနဲ့အတူ UK ဟာဆက်လက်ရပ်တည်သွားမယ်လို့ပြည်ထောင်နိုင်ငံသားရေးဝန်ကြီးကပြောပါတယ်။စစ်တပ်ရဲ့ရွေးကောက်ပွဲမှာလည်းလွတ်လပ်မှုနဲ့တရားမျှတမှုမရှိသလိုစစ်တပ်အနေနဲ့လေကြောင်းတိုက်ခိုက်မှုတွေရပ်စဲဖို့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုမတားဆီးဖို့ဒေါ်အောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးအကျဉ်းသားတွေကိုလွတ်ပေးဖို့နဲ့စစ်မှန်တဲ့တွဲဆုံဆွေးနွေးမှုလုပ်ဖို့ကိုပြည်ထောင်နိုင်ငံသားရေးဝန်ကြီးကဆက်လက်တောင်းဆိုလိုက်ပါတယ်။အဲဒီလိုမျိုးပဲဩစတြေးလျနိုင်ငံသားရေးဝန်ကြီးဖန်နီဝွန်ကလည်းဆီယနာသိမ်းခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေစတင်ပြီးမြန်မာပြည်သူတွေဟာတိုးမြင့်လာတဲ့အကြမ်းဖက်မှုတွေကျယ်ပြန့်စွာဖြစ်ပေါ်နေတဲ့လူအခွင့်ချိုးဖောက်မှုတွေနဲ့ဆိုးရွားတဲ့လူသားချင်းစာနာမှုဆိုင်ရာဒုက္ခတွေနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်။ဒါအပြင်အာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာခဲ့တဲ့အဲ့ဒီအကျပ်တဲဟာဆက်လက်ဖြစ်ပွားနေဆဲဖြစ်ပြီး2026ခုနှစ်မှာခန့်မှန်းခြေလူပေါင်း16.2 သန်းဟာအသက်ကယ်လူသားချင်းစာနာမှုအကူအညီတွေကိုလိုအပ်နေပြီးလူပေါင်း3.6 သန်းကျော်ဟာဆက်လက်ဖြစ်ပွားနေတဲ့ပဋိပက္ခကြောင့်နိုင်ငံအတွင်းနေရက်စွန့်ခွာရွှေ့ပြောင်းနေရတယ်လို့ဆက်လက်ဆိုထားပါတယ်။စီးပွားရေးတည်တည်သာကျဆင်းသွားခဲ့ပြီးနေဆက်ဖြတ်ကျော်အရေးကြီးမှုကင်းတွေပုံမကြီးထွားလာကဒေသတွင်းတည်ငြိမ်မှုကိုချိန်ချောက်နေသလိုမကြသေးခင်ကပြုလုပ်ခဲ့တဲ့ဆီယနာရှင်အဖွဲ့အစည်းရဲ့ရွေးကောက်ပွဲတွေဟာဆက်လက်ဖြစ်ပွားနေတဲ့အကြမ်းဖက်မှုနဲ့ဖိနှိပ်မှုတွေကြားတိုက်ခံပါတီတွေရဲ့အဓိပ္ပာယ်ပြေဝစွာပါဝင်မှုမရှိဘဲပြုလုပ်ခဲ့တာလို့ဩစတြေးလျနိုင်ငံသားရေးဝန်ကြီးကပြောလိုက်ပါတယ်။ဒါအပြင်စစ်အုပ်စုဟာလွတ်လပ်ပြီးတရားမျှတကလူတိုင်းအကျုံးဝင်တဲ့ရွေးကောက်ပွဲအခြေအနေတွေနဲ့မပြည့်မီခဲ့သလိုဩစတြေးလျအနေနဲ့မြန်မာလူထုအပေါ်ဆီယနာရှင်အဖွဲ့အစည်းရဲ့ရက်စက်တဲ့ကြမ်းကြုတ်မှုတွေနဲ့ပတ်သက်ပြီးအစဉ်တစိုက်ရှုံချလာခဲ့ကမြန်မာစစ်တပ်ကိုသူ့ရဲ့လုပ်ရက်တွေအတွက်ဆက်လက်ဝေဖန်နေမယ်လို့ဩစတြေးလျနိုင်ငံသားရေးဝန်ကြီးကထုတ်ပြန်ပြောဆိုလိုက်ပါတယ်ရှင်။ဇန်နဝါရီလအတွင်းစစ်အုပ်စုရဲ့ပစ်ခတ်တပ်ဖြတ်မှုတွေကြောင့်အရပ်သား89ယောက်သေဆုံးခဲ့ရပါတယ်။အဲ့ဒါကတော့ဇန်နဝါရီလတလတည်းမှာစစ်တပ်ရဲ့ပစ်ခတ်တပ်ဖြတ်မှုတွေကြောင့်အရက်သား89ယောက်သေဆုံးခဲ့ရတယ်လို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်။ဇန်နဝါရီလ1ရက်နေ့ကနေ30ရက်နေ့အထိနိုင်ငံတော်ဝန်စစ်အုပ်စုရဲ့အကြမ်းဖက်မှုတွေကြောင့်အမျိုးသမီး41ယောက်နဲ့အမျိုးသား46ယောက်စုစုပေါင်း89ယောက်သေဆုံးခဲ့တာကိုအမည်နဲ့တကွအတည်ပြုနိုင်ခဲ့တယ်လို့ AAPP ကဆိုပါတယ်။အဲ့ဒီထဲမှာအသက်9နှစ်အရွယ်ကလေးငယ်ပါဝင်အသက်18နှစ်အောက်ကလေးငယ်73ယောက်ပါဝင်တယ်လို့သိရပါတယ်။စကိုင်းတိုင်းမှာသေဆုံးသူ24ယောက်ထိရှိပြီးကချင်ပြည်နယ်နဲ့ပဲခူးတိုင်းတို့မှာ16ယောက်သေဆုံးကစေအုပ်စုရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်သေဆုံးခဲ့ရတယ်လို့ဖော်ပြထားပါတယ်။လေယာဉ်တန်ကြားတိုင်းပြေးပုတ်နေရတာကနေ့စဉ်ဘဝလိုဖြစ်နေပြီးစစ်ဖြစ်ပွားတာမရှိဘဲအရက်သားတွေကိုပဲထိခိုက်သေဆုံးနေရတာလို့စကိုင်းကဒေသခံမျိုးသားတဦးကခွနက်ပါမကိုပြောပါတယ်။စစ်အာဏာသိမ်း9နှစ်အတွင်းစစ်ကောင်စီအုပ်စုနဲ့သူ့ရဲ့လက်ပါစီတွေကြောင့်ဒီမိုကရေစီရရှိရေးလှုပ်ရှားသူနဲ့အရက်သားပြည်သူစုစုပေါင်း9938ယောက်သေဆုံးခဲ့ရတယ်လို့ AAPP ရဲ့စာရင်းတွေအရသိရပါတယ်။စစ်အာဏာသိမ်းတဲ့9နှစ်တာကာလအတွင်းမတရားအာဏာလုယူမှုနဲ့ဆက်ဆက်ကဖမ်းဆီးခံခဲ့ရသူစုစုပေါင်း3358ယောက်ရှိခဲ့ပြီးအဲ့ဒီတဲက22,969ယောက်ကဒီနေ့အထိထိမ့်သိမ်းခံနေရဆဲဖြစ်က
11502 ယောက်ကိုတော့ထောင်ဒဏ်ချမှတ်ထားပြီးဖြစ်တယ်လို့ဖော်ပြထားပါတယ်ရှင်မန္တလေးတိုင်းဘက်ကသတင်းကိုကြည့်အောင်ပါမန္တလေးတိုင်းမြင်းခြံမြို့နယ်ကကျေးရွာတွေကိုစစ်ကြောင်းထိုးပြီးနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုဒရုန်းတွေနဲ့ဘုံကျဲချတိုက်ခိုက်ခဲ့တာကြောင့်စစ်တပ်ဘက်ကထိခိုက်သေဆုံးမှုရှိခဲ့တယ်လို့မြင်းခြံ21 Gorilla 4 MTGF ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်ကိုပြောပါတယ်ဇန်နဝါရီလတတိယပတ်မှာမြင်းခြံမြို့နယ်ပတ်တော်ကျေးရွာနတ်ညိုးကျေးရွာနဲ့ဒါကျွန်းကျေးရွာတွေကိုစစ်ကြောင်းထိုးကပြည်သူအိုးအိမ်စီးစိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တဲ့စစ်တပ်စစ်ကြောင်းကိုတော်လှန်ရေးတပ်ဖွဲ့တွေကဒရုန်းတွေနဲ့ဘုံသီးတွေကျဲချတိုက်ခိုက်ခဲ့တာကြောင့်အကြမ်းဖက်စစ်တပ်ဘက်ကထိခိုက်သေဆုံးမှုရှိပေမဲ့လည်းအရေးအတွက်ကိုအတည်ပြုနိုင်တာမရှိသေးပဲတော်လှန်ရေးရဲဘော်တွေကတော့ထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်။အဲ့ဒီအချိန်တုန်းကအကြမ်းဖက်စစ်တပ်ကစစ်ကြောင်းကိုနေ့စဉ်နဲ့အမျှထိုးနေပြီးစစ်ကြောင်းက3ကြောင်းခွဲပြီးထိုးတာကြောင့်အင်အားကအနည်းဆုံး400ကျော်မှရှိပြီးလက်ရှိမှာကျန်းဖတ်စစ်ကြောင်းကမြို့ပေါ်ဘက်ကိုပဲပြန်ဆုတ်သွားတာပါလို့မြင်းခြံ21 Gorilla 4 MTGF ရဲ့တာဝန်ရှိသူကပြောပါတယ်။အဲဒီတိုက်ခိုက်မှုကိုမြင်းခြံ21 Gorilla 4 မြင်းခြံ KI တပ်ရင်းနဲ့မြင်းခြံ KI တပ်ရင်း1ရေစကြိုတပ်ပေါင်းစု Freedom Fighter Drone Force မိုးရှိတာယန်အမေလက်ရုပ်ပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာလို့သိရပါတယ်ရှင်။ရခိုင်ပြည်နယ်ဘက်ကသတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာရှိတဲ့စစ်တွေအကျဉ်းထောင်တွင်နိုင်ငံရေးကျင်းသား2ဦးဟာစေကူတာခွင့်မရရှိဘဲအသက်သေဆုံးခဲ့ရတယ်လို့ Justice Network for Political Prisoners GNPP ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်ကိုပြောပါရယ်။2025ခုနှစ်နိုဝင်ဘာလ18ရက်နေ့စစ်တွေတောင်မှာပုံမှန်19ပုံမှန်52ကကြီးနဲ့ပုံမှန်905တို့နဲ့ထောင်ဒဏ်အနှစ်40ချမှတ်ခံထားရတဲ့နိုင်ငံရေးကျင်းသားအသက်42နှစ်အရွယ်ရှိတဲ့ကိုသိန်းထွန်းစိန်ဟာပြင်းထန်တဲ့ယောဂဝေဒနာတွေခံစားနေရပေမဲ့လည်းဆေးဝါးကုသခွင့်မရရှိတာကြောင့်သေဆုံးခဲ့ရပါတယ်။ကိုသိန်းထွန်းစိန်ဟာအချိန်တော်ကြာဘိုက်အောက်ဝေဒနာခံစားနေရပြီးဆေးကုသခွင့်မရရှိခဲ့တာကြောင့်ဝေဒနာပိုမိုဆိုးရွားလာခဲ့တာဖြစ်ကမသေဆုံးခင်ရပ်ပိုင်းအတွင်းဝမ်းပိုက်မခံမရက်နိုင်အောင်အောင့်လာတာအော့အန်တာနဲ့ဝမ်းပိုက်တိတိတသာဖောင်းတက်လာတာတွေအထိဖြစ်ပေါ်ခဲ့ပါတယ်။ဒါပေမဲ့အကျဉ်းထောင်တာဝန်ခံတွေကဆေးကုသခွင့်မပေးခဲ့ပဲအချင်းတွေအလွန်ဆိုးရွားလာချိန်မှာဆေးရုံကိုအရေးပေါ်ပို့ဆောင်ခဲ့ရမှာဆေးရုံရောက်ရှိချိန်မှာပဲအသက်သေဆုံးခဲ့ရပါတယ်။ဆေးအာဏာရှင်အနေနဲ့နိုင်ငံရေးအကျဉ်းသူအကျဉ်းသားတွေပေါ်မှာရည်ရွယ်ချက်ရှိရှိနဲ့ဖိနှိပ်ချုပ်ချယ်တာတွေလူ့အခွင့်အရေးချိုးဖောက်တာတွေစေဝါကုသခွင့်လုံလောက်စွာမရရှိတာတွေစေဝါကုသခွင့်မပေးတာတွေပြင်ပမိသားစုတွေကနေစေဝါထောက်ပံ့တာကိုလက်မခံတာတွေကိုပြင်းပြင်းထန်ထန်ရှုတ်ချတယ်လို့ GNPP ရဲ့တာဝန်ရှိသူကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ဒါအပြင်နိုင်ကျင်းတွေအနေနဲ့တခုခုဖြစ်လို့ဘလို့ယောဂမျိုးကိုမဆိုဗာမီတွန်လောက်နဲ့ပဲပြီးသွားတာတွေနဲ့ပတ်သက်ပြီးတောင်းဆိုချက်တွေအများကြီးထုတ်ထားပေမဲ့သူတို့ဘက်ကလုံးဝကိုလစ်လျူရှုထားပါတယ်လို့ GNPP ရဲ့တာဝန်ရှိသူကဆက်လက်ပြောပါတယ်။နိုင်ငံရေးအကျဉ်းသားကိုသိန်းထွန်းစိန်လိုမျိုးစစ်တွေအကျဉ်းထောင်ထဲမှာပုံမှန်19နဲ့ထောင်ဒဏ်3နှစ်ချမှတ်ခံထားရတဲ့နိုင်ငံရေးကျင်းသူအသက်32နှစ်အရွယ်မတ်စောတင်မေလဲစစ်ကြောရေးကာလအတွင်းရရှိခဲ့တဲ့ဒဏ်ရာနဲ့ဝေဒနာတွေကိုအကျဉ်းထောင်ထဲမှာပဲဆေးကုသခွင့်မရရှိခဲ့တာကြောင့်2025ခုနှစ်အတွင်းစစ်တွေအကျဉ်းထောင်မှာပဲအသက်သေဆုံးခဲ့ရပါတယ်။စစ်တွေအကျဉ်းထောင်တာဝန်ခံတွေနဲ့ဝန်ထမ်းတွေဟာနိုင်ငံရေးအကျဉ်းသားတွေကိုဆေးကုသခွင့်မပေးဘဲလူ့အခွင့်အရေးတွေကိုရည်ရွယ်ချက်ရှိရှိချိုးဖောက်နေတာတွေကိုဆက်လက်မှတ်တမ်းတင်ဖော်ထုတ်သွားမယ်လို့ GNPP ကဆိုပါတယ်။အဲ့ဒီအပြင်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာနိုင်ငံရေးအကျဉ်းသူအကျဉ်းသားတွေလူငယ်တွေအရွယ်ကောင်းတွေကအစဖမ်းဆီးနှိပ်စက်ခံရတဲ့ဒဏ်တွေကြောင့်သေဆုံးနေရတာအင်မတန်မှများပြားနေပါပြီလို့ GNPP ရဲ့တာဝန်ရှိသူကဆိုပါတယ်။ဒါအပြင်နိုင်ငံရေးအကျဉ်းသားတွေပေါ်ကျူးလွန်မှုတွေအတွက်တာဝန်ရှိသူတွေအနေနဲ့နောက်တစ်ချိန်မှာကိုယ်လုံးရက်တွေအတွက်တာဝန်ယူရမှာဖြစ်ပြီးအရေးယူဆောင်ရွက်နိုင်ဖို့အတွက်စ조사သွားမယ်လို့ GNPP ကတတိပေးထုတ်ပြန်ထားပါတယ်ရှင်။ရခိုင်ပြည်ဘက်ကိုဆက်ကြည့်အောင်ပါအာရခတပ်တော် AA ပြည်သူ့ကျန်းမာရေးဌာနကထိန်းချုပ်ထားတဲ့ပလက်ဝဒေသအပါအဝင်ရခိုင်ပြည်မြို့နယ်တွေမှာနီပါဗိုင်းရပ်စ်ကြိုတင်ကာကွယ်နိုင်ရေးအသိပညာပေးဆိုင်းဘုတ်တွေလိုက်လံစိုက်ထူနေတယ်လို့ထုတ်ပြန်ထားပါတယ်။နီပါဗိုင်းရပ်စ်ကူးစက်ရောဂါကအိန္ဒိယနိုင်ငံမှာပြင်းပြင်းထန်ထန်ဖြစ်ပွားနေတဲ့အတွက်ရခိုင်ပြည်အတွင်းကူးစက်မခံရဖို့အာရခကျန်းမာရေးဌာနကအသိပညာပေးဆိုင်းဘုတ်တွေစိုက်ထူနေတာပါ။
အများပြည်သူလမ်းသွားလမ်းလာစီကားတဲ့ဈေးကားဂိမ်းစိတ်ကန်းနဲ့လမ်းဆောင်လမ်းကွာတွေမှာနီပါဗိုင်းရပ်စ်ကြိုတင်ကာကွယ်နိုင်ရေးအသိပညာပေးဆိုင်းဘုတ်တွေကိုစိုက်ထူထားတာဖြစ်ပါတယ်။အာရခပြည်သူတော်လှန်ရေးဆိုရပါတီဒီလက်ဌာနကျန်းမာရေးဌာနအုပ်ချုပ်ရေးဌာနမိသက်ဌာန HDCO တို့ပူးပေါင်းပြီးဆောင်ရွက်နေတာဖြစ်ကနီပါဗိုင်းရပ်စ်ကာကွယ်ရေးလက်ကမ်းစာဆောင်တွေကိုလည်းဖြန့်ဝေပေးနေတယ်လို့အာရခပြည်သူ့ကျန်းမာရေးဌာနကပြောပါတယ်။အိန္ဒိယနိုင်ငံမှာအခုလက်ရှိဖြစ်ပေါ်နေတဲ့သေဆုံးနိုင်ခြေများတဲ့နီပါဗိုင်းရပ်စ်ကူးစက်ရောဂါကိုရခိုင်ပြည်သူတွေအထူးသတိထားရမယ်လို့အာရခပြည်သူ့ကျန်းမာရေးဌာနကထုတ်ပြန်အသိပေးထားပါတယ်။နီပါဗိုင်းရပ်စ်နဲ့ပတ်သက်ပြီးတန်တရားဖြစ်ဖွယ်လက္ခဏာတွေဖြစ်ပေါ်ရင်လည်းနီးစပ်ရာကျန်းမာရေးဌာနကိုအမြန်ဆုံးဆက်သွယ်ကြောင်းကြားကြဖို့နဲ့ဌာနကနေထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေကိုတိကျစွာလိုက်နာရမယ်လို့ဆိုပါတယ်။နီပါဗိုင်းရပ်စ်ကူးစက်ခံရရင်ဖျားတာ၊ခေါင်းကိုက်တာ၊ကြွက်သားနာကျင်ကိုက်ခဲတာ၊မူးဝေတာ၊အန်တာ၊အသက်ရှူခတ်ခဲတာ၊လေချောင်းနာတာ၊မျက်စိမိတ်မရတာနဲ့တက်တာတွေစတဲ့လက္ခဏာတွေဖြစ်ပေါ်နိုင်ပါတယ်။နီပါဗိုင်းရပ်စ်ကလင်းနို့တွေကနေတဆင့်ကူးစက်နိုင်တဲ့အပြင်လင်းနို့ကိုက်ထားတဲ့သစ်သီးတွေစားသုံးတာကနေကူးစက်နိုင်တယ်လို့လူတအူးကနေလူတအူးကိုချောင်းဆိုတာ၊နှာချီတာတွေကနေတဆင့်လည်းကူးစက်နိုင်ပါတယ်။ဒါအပြင်ယောဂရှိသူရဲ့သွေးခန္ဓာကိုယ်ကနေထွက်ရှိတဲ့အရည်နဲ့အခြားအရည်တွေကိုထိတွေ့မိရင်လည်းကူးစက်နိုင်ပါသေးတယ်။ဒါကြောင့်ပြည်သူတွေအနေနဲ့လက်ကိုဆက်ပြာနဲ့ရည်နဲ့မကြာခဏဆေးကြောဖို့လင်းတို့ကိုက်ထားတဲ့သစ်သီးတွေမစားသုံးဖို့လူအများစုဝေးရာနေရာတွေမှာတွာလာတဲ့အခါမှာသတိပြုဖို့နဲ့ဖျားနာခဲ့လို့ရှိရင် mask တပ်ပြီးလူအများနဲ့မထိတွေ့ဖို့ကိုအာရခပြည်သူ့ကျန်းမာရေးဌာနကအကြံပြုထားပါတယ်။လက်ရှိချိန်မှာနီပါဗိုင်းရပ်စ်အတွက်ကတိကျကာကွယ်ဆေးမရှိသေးတာကြောင့်ကြိုတင်ကာကွယ်တာအချိန်မီဆေးကုသမှုရယူတာကအရေးကြီးဆုံးလို့ကျန်းမာရေးပညာရှင်တွေကပြောဆိုထားကြပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ယူကရိန်းနဲ့မော်ဒိုဗာမှာလျှက်စစ်မီးတွေအကြီးအကျယ်ပြတ်တောက်ပြီးအေးဆက်လာတဲ့ဆောင်းရာသီတန်းကိုယူကရိန်းပြည်သူတွေအလူးလဲခံနေရပါတယ်။စနေနေ့မှာယူကရိန်းနိုင်ငံကမြို့တော်တော်များများနဲ့အိန္ဒိချင်းမော်ဒိုဗာနိုင်ငံတို့မှာအရေးပေါ်လျှက်စစ်မီးပြတ်တောက်မှုတွေဖြစ်ခဲ့ပါတယ်။ဒါကယူကရိန်းမှာနှစ်ပေါင်းများစွာအတွင်းအဆိုးရွားဆုံးဆောင်းရာသီတန်းကိုခံနေရချိန်မှာမြို့တော်ကီယက်ကိုတိုက်ခိုက်တာတွေခေတ္တရန်နာထားမယ်လို့ရုရှားကအမေရိကန်သမ္မတဒေါ်နယ်ထရန့်ကိုကတိပေးထားတဲ့အချိန်မှာပဲဖြစ်ပွားခဲ့တာပါ။ယူကရိန်းစွမ်းအင်ဝန်ကြီးဒေနစ်မိုင်ဟယ်ကတော့မီးပြတ်ရတာဟာယူကရိန်းနဲ့မော်ဒိုဗာကိုဆက်သွယ်ထားတဲ့လျှက်စစ်တအားလိုင်းတွေမှာနည်းပညာဆိုင်ရာချွေးမှုကြောင့်ဖြစ်တယ်လို့ပြောပါတယ်။ဒီချွေးချက်ကြောင့်ယူကရိန်းရဲ့လျှက်စစ်ကွန်ရက်တစ်ခုလုံးမှာဇက်တိုက်ဆိုသလိုမီးပြတ်သွားခဲ့တာပါ။မြို့တော်ကီယက်ပြည်နိုင်ငံအလယ်ပိုင်းကစီတိုများနဲ့အရှေ့မြောက်ပိုင်းကခါခိဗ်ဒေသတွေမှာလည်းမီးပြတ်ခဲ့ပါတယ်။ကီယက်မှာဆိုရင်မီးပြတ်တဲ့အတွက်ရေပေးဝင်မှုတွေပါရပ်တန့်သွားသလိုဘိုးအားမပြေးလာကြောင်းမြေအောက်ရထားလိုင်းတွေကိုလည်းခေတ္တရန်နာထားခဲ့ရပါတယ်။မော်ဒိုဗာနိုင်ငံမှာလည်းမြို့တော်ချီစီနိုးပါဝင်နေရာတော်တော်များများမှာမီးပြတ်ခဲ့ပါတယ်။မော်ဒိုဗာစွမ်းအင်ဝန်ကြီးကတော့ယူကရိန်းနဲ့မြေထဲမှာဓာတ်အားလိုင်းတွေပြတ်တောက်သွားတာကြောင့်အလိုအလျောက်ကာကွယ်စနစ်ကြောင့်မီးတွေပြတ်သွားတာပါလို့ဆိုပါတယ်။အခုလိုမီးကြီးကျယ်ပြတ်တောက်ရတာဟာယူကရိန်းရဲ့စွမ်းအင်ကွန်ရက်တွေကိုရုရှားကအပတ်ပေါင်းများစွာတိုက်ခိုက်ခဲ့တာကြောင့်အခြေအနေဆိုးနေချိန်မှာဖြစ်ပေါ်လာတာပါ။မော်စကိုဟာယူကရိန်းပြည်သူတွေကိုအပူငွေလျှက်စစ်မီးနဲ့တောက်သုံးရင်မရအောင်လုပ်နေတာဖြစ်ပြီးဒါကိုယူကရိန်းအရာရှိတွေကဆောင်းရာသီကိုလက်နက်တပွဲအသုံးချနေတာလို့ခေါ်ဆိုပါတယ်။ရုရှားဟာကျူးကျော်စစ်၄နှစ်နီးပါးအတွင်းမှာဒီလိုနီးလန်းမျိုးကိုအမြဲသုံးခဲ့ပေမဲ့ဒီနှစ်ဆောင်းရာသီကတော့ပုံမှန်ထက်ပိုအေးနေတာကြောင့်ပြည်သူတွေတအားဒုက္ခရောက်နေကြပါတယ်။ရှီယဘတ်တီအလွန်မင်းအေးခဲနေုံမှာဖြစ်ပြီးတချို့နေရာတွေမှာ -30 ဒီဂရီဆဲလ်စီယပ်အထိကျဆင်းသွားနိုင်တယ်လို့မိုးလေဝသဌာနကသတိပေးထားပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကတော့ဒီလိုထူးထူးခြားခြားအေးနေတဲ့တပတ်အတွင်းမှာကီယက်နဲ့ချားမြို့တွေကိုမပစ်ဖို့သမ္မတပူတင်ကိုသူကိုယ်တိုင်တောင်းဆိုခဲ့ပြီးပူတင်ကလည်းဒါကိုသဘောတူခဲ့ပါတယ်လို့အိမ်ဖြူတော်မှာပြောခဲ့ပါတယ်။ရုရှားဘက်ကပြောရေးဆိုခွင့်ရှိသူဒီမီထရီပတ်စကော့ဖ်ကလည်းထရန့်ကပူတင်ကိုဆွေးနွေးပွဲတွေအတွက်အခြေအနေကောင်းတွေဖန်တီးပေးဖို့ကီယက်ကိုတနင်္ဂနွေနေ့ထိမတိုက်ဖို့ပုဂ္ဂိုလ်ရေးအရတောင်းဆိုခဲ့တာမှန်ကန်တယ်လို့အတည်ပြုထားပါတယ်။အမေရိကန်၊ရုရှားနဲ့ယူကရိန်းအရာရှိတွေဟာလာမယ့်ဖေဖော်ဝါရီလ1ရက်နေ့မှာအဘူဒါဘီမှာတွေ့ဆုံဆွေးနွေးဖို့ရှိနေပါတယ်။ဒါပေမဲ့ငြိမ်းချမ်းရေးအတွက်အတားအဆီးတွေကအများကြီးရှိနေသေးပါ။ရုရှားကသူတို့တင်ထားတဲ့နေမြေတွေကိုလက်လွတ်ဖို့ညှင်းနေတာဟာအဓိကပြဿနာဖြစ်တယ်လို့ယူကရိန်းသမ္မတကဇီလန်စကီကိုပြောပါတယ်။ရုရှားကသူတို့တင်ထားတဲ့နေမြေတွေကိုလက်လွတ်ဖို့ညှင်းနေတာဟာအဓိကပြဿနာဖြစ်တယ်လို့ယူကရိန်းသမ္မတဇီလန်စကီကပြောပါတယ်။
ရုရှားကြာသပတေးနေ့ကယူကရိန်းစွမ်းအင်ဌာနတွေကိုတိုက်ခိုက်ခဲ့ပေမဲ့အဲ့ဒီနေ့ညကနေစတင်ပြီးတော့စွမ်းအင်ဌာနတွေကိုတိုက်တာမျိုးမရှိတော့ဘူးလို့ဇီလန်စကီကဆိုပါတယ်။ဒါပေမဲ့ရုရှားကတည်ယူပို့ဆောင်ရေးလမ်းကြောင်းတွေနဲ့လူနေရက်ကွက်တွေကိုတော့ဒရုန်းတွေဒုံးကျည်တွေနဲ့ဆက်ပြီးတိုက်နေသေးပါပဲ။ထရန့်ကတော့ပူတင်ရဲ့ပြည့်ရမှုကိုအောင်မြင်မှုတစ်ခုလို့ပြောနေပေမဲ့ဇီလန်စကီကတော့တန်တရားရှိနေပါတယ်။ရုရှားကစစ်ပွဲကိုအဆုံးသတ်စေချင်တယ်လို့မယုံပဲဒါနဲ့ဆန့်ကျင်ဘက်ထောက်ထားတွေအများကြီးရှိနေတယ်လို့သူကပြောပါတယ်။ Kiev မြို့သားတွေကလည်းဒီအပြည့်ရမှုကိုမယုံကြပါဘူး။မြို့ထဲကဒီနီဘရိုမြစ်ဘေးမှာလူရအနှဲချီစုဝေးပြီးအပန်းဖြေနေကြပေမဲ့သူတို့အိမ်တွေမှာတော့မီးမရှိရေမရှိအေးဆက်နေသေးပါ။အသက်58နှစ်အရွယ်စာယီကူပေါဖ်ကတော့ရုရှားကမဖြစ်နိုင်တဲ့တောင်းဆိုချက်တွေတောင်းနေတဲ့အတွက်ဆွေးနွေးပွဲနဲ့ငြိမ်းချမ်းရေးရမယ်လို့မယုံပေမဲ့မိမလာအပူပေးဆက်မရှိတာကိုတော့အောင်ရင်ပြီးသိခံသွားမယ်လို့ပြောပါတယ်။အသက်35နှစ်အရွယ်မိခင်တဦးဖြစ်သူအယ်ဘီနာဆိုကာကလည်းငြိမ်းချမ်းရေးကိုဆွေးနွေးပွဲနဲ့ရစေခြင်းပေမဲ့အရင်2022ခုနှစ်မတိုင်ခင်ကလိုရှေ့တန်းစစ်မျက်နှာပြင်ကိုအေးခဲထားလိုက်ရုံပဲဖြစ်သွားမှာကိုစိုးရင်ပြီးအဲ့ဒါကတစ်ဖက်လူကိုအားပြန်မွေးဖို့အချိန်ပေးတယ်လို့ဖြစ်သွားမဲ့အတွက်ဒီစစ်ပွဲကိုတခါတည်းနဲ့အပြတ်ဖြတ်ဖို့လိုတယ်လို့ပြောကြားခဲ့ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အမေရိကန်ကပင်လယ်ကွေ့ဒေသမှာစစ်ရင်အားတွေတိုးမြင့်ချထားတာကြောင့်တင်းမာမှုတွေတက်နေပေမဲ့တစ်ဖက်မှာတော့အမေရိကန်နဲ့ဆွေးနွေးဖို့အတွက်ပြင်ဆင်မှုတွေဟာတိုးတက်မှုရှိနေတယ်လို့အီရန်ရဲ့ထိပ်တန်းမျိုးသားလုံခြုံရေးအရာရှိကပြောလိုက်ပါတယ်။အီရန်မျိုးသားလုံခြုံရေးကောင်စီအကြီးအကဲအလီလာရီဂျာနီကစနေနေ့မှာလူမှုကွန်ရက်ကနေပြောတာကတော့မီဒီယာတွေမှာဖော်ပြနေတဲ့စစ်မှတ်လေထုနဲ့မတူဘဲဆွေးနွေးပွဲတွေအတွက်ဖွဲ့စည်းပုံမူပေါင်းချမှတ်တာတွေကတိုးတက်နေပါတယ်လို့ဆိုပါတယ်။ဒါပေမဲ့ဒီဆွေးနွေးပွဲမူပေါင်းနဲ့ပတ်သက်ပြီးအသေးစိတ်ကိုတော့သူကထပ်မပြောပါဘူး။တစ်ဖက်မှာလည်းအမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်ဟာစစ်ရေးရတိုက်ခိုက်ခံရတာထက်ဆိုင်သဘောတူညီချက်တစ်ခုလုပ်ချင်နေလိမ့်မယ်လို့သူယုံကြည်တယ်ဆိုတာကိုပြောပါတယ်။သူက Fox News ကိုပြောတာကတော့အီရန်ကသူတို့နဲ့စကားပြောနေပြီးတခုခုလုပ်နိုင်မလားကြည့်ရမှာဖြစ်တယ်လို့မဟုတ်ရင်လည်းဘာဖြစ်မလဲစောင့်ကြည့်ရမှာဖြစ်ပြီးစစ်သည်မော့အုပ်စုကြီးကတော့အီရန်ကိုဦးတည်သွားနေပြီလို့ဆိုပါတယ်။အီရန်မှာဖြစ်ပွားခဲ့တဲ့ဆိုရဆန့်ကျင်ရေးဆန္ဒပြပွဲတွေကိုနှိမ်နင်းတာကြောင့်ထရန့်ကအီရန်ကိုတိုက်ခိုက်မယ်လို့ခဏခဏချင်းချောင်းနေတယ်လို့အီရန်ရဲ့နျူကလ িয়ার အစီအစဉ်ကိုကန့်သတ်ဖို့ကြိုးစားနေတာကြောင့်နှစ်နိုင်ငံကြားမှာတင်းမာမှုတွေမြင့်တက်လာနေတာအပတ်ပေါင်းများစွာရှိနေပါပြီ။အခုဆိုရင်ထရန့်အစိုးရဟာ USS Abraham Lincoln လေယာဉ်တင်သင်္ဘောဦးဆောင်တဲ့စစ်သင်္ဘောအုပ်စုကြီးကိုအီရန်နီးကိုဆေးလို့ထားတာကြောင့်စစ်ပွဲဖြစ်လာမလားဆိုပြီးစိုးရိမ်နေကြပါတယ်။အီရန်ခေါင်းဆောင်ကတော့အမေရိကန်နဲ့ဆွေးနွေးဖို့အဆင်သင့်ရှိပေမဲ့ထရန့်အနေနဲ့အီရန်ကိုတိုက်ခိုက်မယ်လို့ချင်းချောက်နေတာတွေကိုအရင်ရပ်ဖို့လိုတယ်လို့ပြောထားပါတယ်။ဒီအပတ်စောပိုင်းမှာထရန့်ကအီရန်သားနျူကလ িয়ার ကိစ္စအတွက်ဆွေးနွေးပွဲမထိုင်ဘူးဆိုရင်အခုလွတ်လိုက်တဲ့စစ်သင်္ဘောတွေဟာလိုအပ်ရင်အကြမ်းဖက်နည်းစစ်ရေးသုံးဖို့အဆင်သင့်မယ်လို့ပြောခဲ့ပါတယ်။အမေရိကန်ဗိုလ်စစ်ဌာနချုပ်ကလည်းအီရန်တော်လှန်ရေးအစောင့်တပ်ဖွဲ့ IRGC ကိုသတိပေးထားပါတယ်။အကြောင်းကတော့ကမ္ဘာကုန်သွယ်ရေးအတွက်အရေးပါတယ်။ဟော်မုတ်ရေလက်ကြားမှာအီရန်က2ရက်ကြာရေတပ်စစ်ရေးလေ့ကျင့်ဖို့ပြင်နေလို့ပါ။အမေရိကန်တပ်တွေဒါမှမဟုတ်ကုန်သွယ်သင်္ဘောတွေနာမှာအန္တရာယ်ရှိတဲ့လုပ်ရက်တွေလုပ်ရင်အခြေအနေပိုဆိုးသွားနိုင်တယ်လို့အမေရိကန်ဗိုလ်စစ်ဌာနချုပ်ကပြောပါတယ်။ဒါကိုအီရန်နိုင်ငံသားရေးဝန်ကြီးအဘတ်အာရချီကစနေနေ့မှာပြန်ပြီးတုံ့ပြန်လိုက်ပါတယ်။အမေရိကန်စစ်တပ်ဟာသူတို့ကမ်းခြေနားထိလာပြီးတော့သူတို့ရဲ့တပ်မတော်ကကိုယ်နယ်မြေထဲမှာဘလို့စစ်ရေးလေ့ကျင့်ရမလဲဆိုတာလာပြီးညွှန်ကြားဖို့စ조사နေတယ်လို့သူကပြောပါတယ်။အမေရိကန်ဟာအီရန်တော်လှန်ရေးအစောင့်တပ် IRGC ကို2019ခုနှစ်ထရန့်ရဲ့ပထမသက်တမ်းကတည်းကအကြမ်းဖက်အဖွဲ့အစည်းဖြစ်သတ်မှတ်ထားတာပါ။အာရချီကအကြမ်းဖက်အဖွဲ့လို့သတ်မှတ်ထားတဲ့တပ်မတော်တစ်ခုကိုစစ်ရေးလေ့ကျင့်ခွင့်ရှိတယ်လို့အတိအမှတ်ပြုနေရင်းနဲ့မှတစ်ဖက်မှာလည်းကျွမ်းကျင်မှုရှိဖို့နဲ့စနစ်တကျရှိဖို့လာတောင်းဆိုနေတာဟာရည်စရာပဲလို့ဆိုပါတယ်။ဒါအပြင်ဒေသတွင်းကိုပြင်ပအင်အားစုတွေရောက်လာတာဟာအခြေအနေကိုပိုဆိုးစေတာပဲလို့လည်းသူကထပ်ပြောပါတယ်။အီရန်မြို့တော်တီဟီရန်ကနေအယ်ဂျာစီယာသတင်းထောက်ပြောတာကတော့အခြေအနေဟာအင်မတန်ထိလွယ်ရှောက်လွယ်ဖြစ်နေသေးပါပဲလို့ဆိုပါတယ်။ဒါပေမဲ့အီရန်အရာရှိလာရီဂျာနီရဲ့ဆွေးနွေးပွဲတိုးတက်မှုရှိတဲ့ဆိုတဲ့စကားကတော့အကောင်းမြင်စရာလက္ခဏာတစ်ခုပါပဲ။တစ်ဖက်မှာလည်းကာတာနိုင်ငံရဲ့ဝန်ကြီးချုပ်ရှိတ်မူဟာမက်ဘင်အဘာဒူရာမန်အယ်ဒနီဟာစနေနေ့မှာတီဟီရန်ကိုရောက်လာပြီးလာရီဂျာနီနဲ့တွေ့ဆုံခဲ့ပါတယ်။ကာတာဘက်ကတော့ဒေသတွင်းတင်းမာမှုတွေလျှော့ချဖို့နဲ့ပြည်ထနာတွေကိုစစ်ရေးထက်ဆိုင်
တန်တမန်နီးနားနဲ့ဖြည့်ရှင်းဖို့တိုက်တွန်းထားတယ်လို့သိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့အမေရိကန်ဆိုရဟာကွန်မြူနစ်အုပ်ချုပ်နေတဲ့ကျူးဘားကျွန်းနိုင်ငံအပေါ်ဖိအားတွေတိုးမြင့်ပြီးအဓိကရင်းနှီးထောက်ပံ့မှုတွေကိုဖျက်တောက်နေသလိုတစ်ဖက်မှာလည်းကျူးဘားခေါင်းဆောင်တွေနဲ့စတင်စကားပြောနေပြီလို့သမ္မတဒေါ်နယ်ထရန့်ကပြောလိုက်ပါတယ်။ Republican သမ္မတထရန့်ဟာစနေနေ့ညပိုင်းဖလော်ရီဒါကိုသွားတဲ့လေယာဉ်ပေါ်မှာသတင်းတောက်တွေကိုအခုလိုပြောကြားခဲ့တာပါ။ပြီးခဲ့တဲ့အပတ်တွေအတွင်းကဗင်နီဇွဲလားနဲ့မက္ကဆီကိုနိုင်ငံတွေစီကနေကျူးဘားကိုရေနံပေးပို့နေတာတွေကိုသူကဖျက်တောက်ခဲ့ပါတယ်။အခုလိုလုပ်လိုက်တာကကျူးဘားကိုဆွေးနွေးပွဲစပွဲဝိုင်းစီမဖြစ်မနေရောက်လာအောင်တွန်းအားပေးလိုက်တာပဲလို့သူကရိပ်မွက်ပြောပါတယ်။ထရန့်ဟာကျူးဘားနဲ့ပတ်သက်ပြီးဘာကိုဦးတည်နေတယ်ဆိုတာအတိအကျမသိရသေးပေမဲ့ဇန်နဝါရီလစောပိုင်းကဗင်နီဇွဲလားသမ္မတဟောင်းမာဒူကိုဖမ်းဆီးနိုင်ခဲ့ပြီးတဲ့နောက်မှာကျူးဘားအရေးကိုပိုပြီးအောင်စိုက်လာတာပါ။အမေရိကန်ရဲ့ရန်သူတော်နိုင်ငံတွေကိုလည်းပိုပြီးပြင်းပြင်းထန်ထန်ရင်ဆိုင်နေပါတယ်။ကျူးဘားအစိုးရဟာမကြခင်ပြိုလဲတော့မယ်လို့လည်းထရန့်ကခန့်မှန်းထားပါတယ်။အခုလောလောဆယ်မှာကျူးဘားနဲ့ဘယ်အဆင့်ထိဆက်သွယ်ထားသလဲဆိုတဲ့အသေးစိတ်ကိုတော့သူကထုတ်မပြောဘဲနဲ့ကျူးဘားနဲ့စကားဆပြောနေပါပြီလို့ပဲပြောခဲ့ပါတယ်။သူ့ရဲ့ရေနံဖြတ်တောက်မှုတွေကြောင့်ကျူးဘားနိုင်ငံဟာကြက်တင်းနဲ့တော်တော်လေးကိုရင်ဆိုင်နေရပါတယ်။ပြီးခဲ့တဲ့အပတ်ကတင်ထရန့်ဟာကျူးဘားကိုရေနံရောင်းတာဒါမှမဟုတ်ထောက်ပံ့ပေးတဲ့ဘယ်နိုင်ငံကိုမဆိုသွင်းကုန်ခိုးတိုးကောက်မဲ့အမိန့်ကိုလက်မှတ်ထိုးခဲ့ပါတယ်။ဒါမက္ကဆီကိုနိုင်ငံကိုအကြီးအကျယ်ဖိအားပေးလိုက်တာပါ။ဗင်နီဇွဲလားကမာဒူရိုကိုပြုတ်ကျသွားပြီးထရန့်ကရေနံတွေပိတ်လိုက်တဲ့ကကျူးဘားဟာမက္ကဆီကိုနိုင်ငံစီကရေနံကိုပဲအဓိကအားကိုးနေခဲ့ရတာဖြစ်ပါတယ်။မက္ကဆီကိုသမ္မတကလော်ဒီယာရှိန်းဘောင်ကတော့ဒါဟာလူသားချင်းစာနာမှုဆိုင်ရာအကြက်သေးကြီးဖြစ်သွားနိုင်တယ်လို့သတိပေးထားပြီးကျူးဘားကိုဆက်ပြီးကူညီနိုင်မဲ့အခြားနည်းလမ်းတွေကိုရှာဖွေသွားမယ်လို့တောက်ကြနေ့မှာပြောခဲ့ပါတယ်။ဒါပေမဲ့ထရန့်ကတော့ဒါဟာလူသားချင်းစာနာမှုဆိုင်ရာအကြက်သေးဖြစ်စရာမလိုပဲကျူးဘားကပဲသူတို့စီလာပြီးတော့သဘောတူညီချက်တစ်ခုလုပ်ချင်လာလိမ့်မယ်လို့ထင်ကအဲ့ဒီခါကျရင်ကျူးဘားဟာပြန်ပြီးလွတ်လပ်လာမှာပေါ့လို့စနေနေ့မှာတုံ့ပြန်ခဲ့ပါတယ်။ကျူးဘားနဲ့သဘောတူညီချက်တစ်ခုခုရလာလိမ့်မယ်လို့သူကခန့်မှန်းထားပြီးသူတို့ပေါ်ကျင်းနာမှာပါလို့လည်းထည့်သွင်းပြောကြားခဲ့ပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့ဒီနေ့ညနေခင်းရရှိထားတဲ့ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။